အသားကြီးအချိန်ကြီးလေးလည်းပြောရင်အခုဒါခေါင်းလျှော့ထားရောဒီခေါင်းကနည်းနည်းဟိုစပင်းကမချောက်တချောက်ဖြစ်နေရပါတော့အဲ့လိုမချောက်တချောက်အချိန်မှာတစ်ချက်ပြောအောင်မယ်ပြောအောင်မယ်တလားဒီဟာလေးတစ်ချက်တစ်ခိုင်းလိမ့်လိုက်မယ်ပေါ့တော့ဒါတပိမိုင်ဆိုတာဟဲ့အဝိုင်းလေးမချောက်တချောက်အချိန်မှာအဲ့လိုလက်ထဲကိုထည့်ပြီးနည်းနည်းလေးဒီလိုလေးအဖျားလေးလေးဖျားနှစ်ခွာအရင်တက်တာအရင်တက်တာအရင်တက်တာနော်ဆိုတော့မမညွှန်ပေးတော့မှာတဲ့ skin care စလုပ်မယ်ပေါ့နော်အဲ့ဒါဒါတော့ဗာ Facebook page မှာလာပြောထားတာပေါ့နော်အဲ့တော့လည်းညွှန်ပေးလိုက်တာမယ်နော်အမတကယ်ဆိုရင်အရှိမမိထိုင်မိကိုနေရတော့အများကြီးရှိတယ်ဒါပေမဲ့လေကြော်ထီလိုက်မယ်ပေါ့နော်အဲ့လိုအရေးကြီးတဲ့မိကိုဆိုရင်အရေးကြီးကြီးတယ်လို့ပေါ့နော်ဆိုတော့အဲ့ဒီခါလေးလည်းပြောမယ်အဲ့ဒါမပြောခင်မှာလေဟိုအခုဆိုရင်အရင်ကတိပါတယ်ဒါဟို body care ကိုအရင်ဟိုအရန်ကယူဆိုင်ပြီးအရန်လေးလာအဲ့လိုအရန်နင်းဖြစ်တဲ့လူဆိုရင်တည်ရပါ RVS gluta glo လို့ရှင်လေ gluta ရေအရန်အများကြီးပါရလို့ရှင်အဲ့ဒီလိုရှင်ကအခုဆိုရင် budget အရန်မစေးတော့ဘူးအဲ့တော့ budget စေးလဲဖြစ်ကနေပြီးတော့ local support အနေနဲ့လဲရအောင်ပေါ့နော် local brand တကယ်လဲအရေးတွေတောင်းတဲ့ဒီဥစ္စာလေးဒီ skin age လေးပြောင်းသုံးကြည့်ဒီလားတကယ်လို့ခနေဖြစ်တယ်ဆိုရင်လေအဲ့ဒီ RVS နဲ့ရှင်သုံးကြည့်ရလေဘာမှအဲ့လောက်ကြီးပွားရလို့မခံစားရဘူးကိုယ်တိုင်အနေနဲ့ feeling ရလေတခုပဲအဲ့ဒါမဲ့လေအခုဒီ skin age ရဲ့ဒီ formula အတည့်ရတခြားလေကောင်းနေပြီဆိုတော့ဟုတ်တယ်ဘာမှကွာရလို့မခံစားရအောင်ဈေးဆိုရင်ထောက်ကွက်လောက်ကွာတယ်အနည်းတင်ရလေစိတ်ထဲမှာလေတစ်ခါကျ skin age ကိုတော့ပိုကြိုက်တယ်ဒီလားအဲ့အဲ့ကြောင့်လေဟိုအခု local အချင်းချင်းလေးကိုပြန်ပြီးအားပေးရတယ်ရောက်တယ်တကယ်လည်းအရေးတွေကောင်းတယ်ပစ္စည်းဆိုတော့လေအဲဒါကြောင့်ဒီဟာလေးကိုတုံးကြည့်မစိုးဘူးတိလားစိတ်တော့ရှိပေါ့နော်တခုပြောရစိတ်တော့ရှိပြီးဒီဟာရဲ့အသေးစိတ်ကိုလည်းပြောထားပြီးသွားပြီနော်အဲဒါမဲ့လည်းအဲ now test skin age ရဲ့ဒီ new version နဲ့ထွက်တဲ့ဥစ္စာဘူးဖောက်ခဲ့ရင်လည်းထပ်ပြီးတော့လာပြောမယ်နော်အဲ့ဒါအဆမပြောလားအခုကတော့ဒါအခုမှ skin set skin စကဲမှာဟမ်ဘယ်လဲအဲ့ဒါနောက်ထပ်တယ်ဥစ္စာပေါ့ skin စကဲမှာရဲ့ဆိုတော့အသားလည်းမချောက်တချောက်เนาะအရင်ဆုံးသူ့ရဲ့ skin type ကိုအရင်ပြောမယ်သူကဆောက်ဝတ်ချင်လေးတွေတဲ့အစီဘူးလေးတွေလည်းရှိရပြောရင်ပြီးတော့အခုမှ skin စားခဲ့မှာ skin က normal ပဲထားလိုက်ကွာအဲ6လဲ6တယ်အဲ့လိုတစ်ခါကျအစီလဲပြန်လဲဆိုတာထားလိုက်ပုံမှန်ပဲပေါ့เนาะ normal အနေနဲ့ပဲထားပြီးတော့အခုဒီမှာရှိရ skin care လေးတွေပေါ့เนาะဒီနောက်မှ skin care ဟိုးမှာဆိုလဲ cleansing water တိုင်းရှိရပေါ့เนาะဒီဟိုးဘက်ကကျတော့ moisturizer တိုင်းပါပဲပေါ့เนาะအဲ့တော့အာဒီအခုဒီဒီနောက်မှာရှိရဒီနောက်ကကျတော့ sun cream နေပေါ့နော်အဲ့နောက်မှာရှိရ skin care ရေးနေပြီးတော့ရွှေ့သွားပြီးမြင်အရင်ဆုံးအရင်အရေးကြီးတာ cleansing water နော် cleansing water သွားမြင်အမ် skin care ကတော့စကဲမှာနော်စကဲမှာဆိုတော့အပျော်ဆုံးလေးတွေနဲ့တကယ်လိုအပ်တာလေးတွေပဲရွှေ့ပြီးမြင်နော်အဲ့မှာမေးထားတယ်ဒေါက်တာကြီးဆက်သုံးလို့ရလားသုံးလို့ဆိုရင်တော့သုံးလို့ရပါတယ်ဒါပေမဲ့ဟိုနောက်မှာဆက်မေးထားတာ budget လည်းစေဖြစ်ချင်တယ်ဆိုတော့လေမိုးအောင်လားမှောင်နေတယ်လို့ပဲเนาะအဲ okay budget လည်းစေးဖြစ်ရှင်နေဆိုတော့အစင် budget လေးလည်းစေးဖြစ်အောင်ဒါတာကြီးဆက်တော့မသုံးနေဘာလို့ဒါတာကြီးဆက်ကအခုအဆအဆုံးဆိုရင် budget ကမစေးတော့ဘူးအဲ့တော့မသုံးနေဘူးခဏလေးเนาะ cleansing water အရင်ပြတယ် cleansing water ဆိုရင်ဒီဥစ္စာဒါလေး GM solution ကဒါမှကေလေဒီ cleansing water လေးကိုသုံးဒါကတော့ cleansing waterပြောင်းလို့ရှိရင်မျက်နှာသစ်စီလာမယ်เนาะမျက်နှာသစ်စီဒါအဖူလေးတွေလည်းနည်းနည်းရှိတတ်တယ်ဆာဝတ်ချင်လည်းရှိရယ်ဆိုတော့မျက်နှာသစ်စီဘယ်ချက်စီလည်းဖြစ်ချင်တယ်ပြောရင်เนาะအမ်တစ်ချက်လေးဒီဘက်လေးကိုချက်လာမယ်ဒီဘက်မှာမျက်နှာသစ်စီဆိုတော့မျက်နှာသစ်စီကိုဖြည့်ပြည့်ကောင်းတယ်စဉ်းစားလိုက်မယ်ပေါ့เนาะအခုကလက်တန်းဆိုတော့တစ်ချက်ကြည့်နေရမျက်နှာသစ်အာပြီဘယ်ချက်လည်းစီဖြစ်မယ်ဟာဒီမှာလက်ပလီရအဲ့ဟုတ်တယ်ရေဥစားလေးဒီမှာဒီဟာလေးပေါ့เนาะဒီဟာလေးဒီဥစား lovely ရစီကာခမ်းမင်းလေးဒီမျက်နှာသစ်စီလေးနဲ့တက်လိုက်เนาะဒီမျက်နှာသစ်စီလေးဆိုရင်မစိုးအဲ့ဆို cleansing water ပြီးပြီးအာမျက်နှာသစ်စီပြီးသွားပြီเนาะပြင်ပါရှိသေးလဲဆိုရင်ရချက်ကြည့်မယ်เนาะ cleansing water ပြီးမျက်နှာသစ်စီပြီးပြီးတိုနာတိုနာကိုတိုနာကို budget စီလေးဖြစ်ချင်တယ်ဆိုရင်အမလေးတစ်ခုပြောပြမယ်အာညိုတိုနာကိုတော့ budget မစီလိုက်ပါနဲ့တော့เนาะတိုနာကို budget မစီလိုက်နဲ့တော့တိုနာကိုဒေါက်တာကြီးပဲတော့เนาะတိုနာကိုဒီဒေါက်တာကြီးလေးပဲတော့ဒီတော့ကြည်ဒီဒါလေးဆိုအဆင်ပြေရဲ့เนาะဒါတော့လေစီကာနဲ့တဲဖို့တော့လိုတယ်အခုမှ skin ဆက်ခဲ့မှာဆိုတော့ပြောမယ်တလားအခုမှ skin ဆက်ခဲ့မဲ့လူတွေကကိုနဲ့တဲ့တာတွေမတဲ့တာတွေကိုတစ်ချက်လေးလာရမယ်ပေါ့เนาะကိုကတရားဆသုံးလို့အဲနှစ်ပတ်ကြော်တဲ့အထိအလိုအဖူတွေပါထွက်တယ်ထွက်တာမရဘူးဆိုရင်တော့ကိုသုံးတဲ့ထည်ကတစ်ခုခုကမတဲ့တာเนาะဒီဥစ္စာပေါ့ဒါမတဲ့ရအဲ့လိုမျိုးဖြစ်တယ်အဲ့တော့လက်မလျှော့လိုက်တော့ဘာလို့ skin ဆက်ခဲ့ကဲလေကြီးအဖူတွေထွက်လာရဆိုတော့မကြိုက်တော့ဘူးဆိုရင်လက်လျှော့လိုက်တာပဲရှိရမှာလွယ်မကဲတော့ဘူးပေါ့နော်အဲ့လိုဖြစ်တဲ့ချီအဲ့လိုလည်းမဖြစ်နေပေါ့နော်ဒီဥစ္စာဒီတူနာလေးတုံးပြီး
အခုမှ skin ဆခဲ့မှာဆိုရင်လည်း serum နေဖာရလောလောဆယ်မသုံးနိုင်အောင်ဒီလားနောက်မှတော့ serum ကိုနောက်မှတော့ဝိုက်ချသွားမယ်နော်အဲ serum ကအဲကင်းကင်းနဲ့မှထပ်ဖြည့်သွားရင်ပိုကောင်းတယ်ဒါဆို serum ကနည်းနည်းတည်မလားတေချာကြီးလောက်တာဆိုတော့လေဒီဘက်လေးကနည်းနည်းပူလေးနေပေါ့နော်အဲ့တော့ serum ကိုတော့ခဏနေလာအောင်နော်ဆိုတော့ဝိုက်ချသွားမယ်ဝိုက်ချကိုအဖုရှိရလေပြောတယ်အသားက6လေး6လေးစီလေးပြန်နေအဲ normal လို့လည်းပြောရဲဆိုတော့တကယ်လို့ budget ဆိုဆိုရင်ဒီဥစ္စာ10 0ကစီကာလေ10 0ကတွေ့ရလား10 0ကဒီမှာဒီဟာလေးဒီစီကာလေးဒီဥစ္စာလေးနော်ဒါလေးဒါလေးဆိုလည်းမဆိုအေးနေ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  okay ဒီလိုလေးနော်ဒီဟာလေးနော်ဒါလေးက budget စီသူဆက်နည်းနည်းပိုကောင်းတာဆိုရင်ဒီဟာ premium လေးကဒါနှစ်ဘူးပဲကျန်တော့ရေဒါဒါရောက်တဲ့ဗီဒီယိုတော့မတင်လိုက်ရအောင်เนาะအခုရပိုင်းရောက်တဲ့ဗီဒီယိုတင်းကိုမတင်ဖြစ်တာတင်းကိုမတင်ဖြစ်တာပြောရရင်တော့တင်းကိုမတင်ဖြစ်တာဆိုတော့ဒီမှာပေါ့เนาะဒီဟာလေး Gremlin က Gremlin ကဒီဟာလေးပေါ့เนาะအဲ့မှိုင်ချလေးတော့တအားကောင်းတယ်တအားတအားကောင်းတယ်ရောက် page မှာတော့မှဒါရောက်တယ်ဆိုတဲ့ဟာလေးပဲတင်လိုက်တယ်ဟိုလိုကြီးအသေးစိတ်တင်နေတော့ဘာလို့ဆိုတော့အဲ့လိုကြီးအသေးစိတ်တင်လို့မရတော့အခုကနှစ်ဘူးပဲကျန်တော့တယ်ဒါရောက်တာလေဘူးကအရန်ဘယ်လိုပြောရမလဲအရင်မနေဘူးပေါ့နော်ဒါပေမဲ့ဒီဟာဘယ်လောက်ထိကောင်းလဲဆိုတဲ့အကြောင်းပြောပြတာတော်ကောင်းတာတော်ကောင်းတာတုံးကြည့်လိုက်နော်တော်ကောင်းတယ်အဲ့တော့စန်းခွင်ဒါမယ်စန်းခွင်ကိုအဲလိမ့်လိုက်လို့ရှိရင်တသားလေးဖြစ်တာကြိုက်လားဒါမို့ရင်အဲလင်းဝါးကြိုက်လားဘာလားအဲ့လိုမျိုးမေးလို့ရလဲဒါဟိုအမေးဖြေလုံးနေရလဲမဟုတ်ဘဲနဲ့ဆိုတော့အဲတစ်ချက်အဆင်ပြေမဲ့ဥစ္စာလေးတစ်ချက်ရွေးပေးမယ်ပေါ့နော်ဆိုတော့အစီအမှုတွေပိုင်းလဲထွက်တတ်တယ်ဆိုတော့တကယ်လို့ပေါ့နော်။လွယ်လွယ်ကူကူပြောရရင်တော့ဒါအမြဲတမ်းပြောနေကြပါပဲ။ကိုကမိတ်ကသားကြီးပါနေရမှာကြိုက်ကို့အသားဒီလောက်ဆိုရင်ဒီလောက်ပဲဖြစ်တာကြိုက်တယ်။အပုံမှန်လေးပဲကြိုက်တယ်ဆိုလို့ရှင်ဒီဟာပေါ့ဒီဘိုင်းဘိုင်းဒါမှတော့ဖြစ်တယ်။ဒီဟာပါလေ။ Beauty of Johnson ဒီဟာလေးတော့နော်။အခုစန်းခွင်အစ်တမျိုးလေးနေရတယ်လား။စန်းခွင်အစ်တမျိုး။အခုဒါအဲ့စန်းခွင်လေးထားတာ။အဲ့စန်းခွင်လေးထားတာ။နည်းနည်းလေးဟိုမိကတာပပလေးပါညူညူညင်းညက်ဆိုရဲ look ကိုရရဒီဟာဘိုင်ဟိုဒါမဒီဥစ္စာဗာလေ clear like ဆိုရဲဥစ္စာ clear like တော်တော်မိုက်တယ်လို့လေအခုလင်းထိုင်ပေါ့နော်ဘယ်လိုနေလဲတော့မသိဘူးအဲ့လိုဘောင်းကလေညက်နေရဆိုရဲ feeling မျိုးရရဒီဘိုင်ဟိုဒါမဆန်းခွေဒီလို look မျိုးကြိုက်တယ်ဆိုရင်ဒီဟာလေးတော့ပေါ့နော်အသားလေးမဖြူလေးနော်အသားလေးညူရဲနော်ဆိုတော့ဒီဥစ္စာလေးအဲပြီးလို့ရှိရင်ကိုကအဲဘောချက်နေပါရင်လဲအစည်းအဝေးပါရင်လဲထွက်တယ်ဆိုတော့ဘာကျက်စီရဲသွားခြင်းဆိုဒီဥစ္စာကောင်းတယ်ဒီဟာ perfect ကေပေါ့နော် perfect ကေဒီဥစ္စာနော်ဒါလေးဆိုတဲ့ရှာပွဲရလွယ်ပါတယ်နော်ဒီဥစ္စာလေးဆိုစင်ပြီးရနော်ဒါတော့အစားအဆုံးပဲပြီးရင် mask အနေရသွားမယ် mask နေရကို back camera နဲ့သွားမယ်နော်ဒီမှာနဲ့သွားမယ်ဆိုတော့တက်လက်စားတယ်ဟိုဟာဖြစ်လိုက်မယ်တစ်ဆိုင်လုံးမရိုက်ပြနည်းနည်းကြာသွားပြီပေါ့နော်အဲ့တော့တေးချာလေးတစ်ချက်ရိုက်ပြပေးမယ်နော်ဆိုလေဒီမှာလေအော်ပြောအောင်မယ်ဒီလားဟိုလေဒီ hard ပါလေ bella blading ရာလေ grace ကော teddy ရော confident ကော miss you ရော၄ရောင်တော့ပေါ့နော်အာဒီ၄ရောင်တော့ပြန်ရောက်တယ်ဒါဒီဟာတွေမကောက်ဒီမှာနောက်ဘက်မှာတစ်ချက်ပြပြီးမယ်ပေါ့နော်နည်းနည်းလေးပဲခင်ဗျဖြစ်မှာဆိုလို့ဒီမှာအနောက်ဘက်ကတော့ရှုပ်ပွားနေနောက်ဘက်ကတော့ရှုပ်ပွားနေပါတယ်ဆိုတော့ဒီမှာပြောလိုက်လေဒီမှာနှစ်ခန်းနေပေါ့နော်ဒီမှာဒီမှာ Bella ကို Grace ကို Teddy ရောဘာညာပေါ့နော်အဲအဲ့ဒါအကုန်လုံးယောက်ထားရေနော်အကုန်လုံးဆိုတော့အဲ့ဒါခေါနေပြရတော့၄ခုပဲပြလို့ရဒါတော့ဆိုင်ရှိပေါ့နော်ဒါဆိုင်ရှိမနေတော့အဲ့မှာ mask ဆိုရင်ဝါချင်အစီဘုထွက်နေရင်ဘယ်ဟာကဲ့ရင်ကောင်းမလဲဆိုတော့ဒီဟာကဲ Madagascar Suicide ကအာပြီးရင်မရှိသေးလေ Green Tea green tea ကအဲ့လေးဆိုအဆင်ပြေဒါ mask တွေပြည်တာ collagen တွေအောက်ကတော့ဟိုဟာကြီးပေါ့ပတ်တီပေါ့နော်ပတ်တီအဲဒါတောက်တိုင်ဘာကြီးပေါ့နော်ရှုပ်နင်းနေလို့ရှုပ်ပြီးလေဟဲ့ဒီလားဒါကတော့ဒီဟာရောပြလို့ရှိရင်ဒီမှာအထုပ်တွေဘာကြီးပေါ့နော်အထုပ်တွေဘာကြီးအများကြီးပေါ့ပြတော့ဒီမှာအော်ဒီမှာဒီရေမွေးလေဒီမွေးလည်းရောက်တယ်ဒီလားအဲ့လို arrival ဘာကြီးမတင်ရတော့လေအလိုဖြစ်နေရပါတော့ဒီမွေးလေးရောက်ပါတယ်ဆိုတော့အောက်က misty ပေါ့နော် misty ဒီအားလေးရေမွေးပဲပေါ့နော်အဘောရေမွေးပဲအောက်ကကောင်းရွှေ့ရေပေါ့နော်ဟိုရေမွေးပဲဆိုတော့ဟိုအဘောပြောလိုက်တာနော်အဲအလားဆိုတော့ဒီမှာထိုင်နေတာပေါ့နော်ထိုင်တာ
ဒီမှာဒီလိုဒီလိုပုံစံနဲ့ရိုက်နေရဒီလိုပုံစံနဲ့အော်ဒီလိုပုံစံနဲ့ရိုက်နေဆိုတော့ဒီမှာသူကပြောရလေဆန်ခရင်ဆိုတာကအဲ့ဒီဟာလေရှိတဲ့ဆန်ခရင်ကအများကြီးပဲဒါပေမဲ့အဆင်ပြေဥစ္စာပြပေးရပါဘောနော်အဆင်ပြေရပြပေးရအကုန်မပါသွားပြီနော်စီရန်တော့မပါဘူးတကယ်လို့စီရန်သုံးချက်နေဆိုရင်လုံးဝ recommend ပေးရစီမှာ recommend ပေးလို့လည်းကုန်တော့မယ်ဘောနော်အဲဒီဥစ္စာဒီဥစ္စာဒီ beauty ရောကျဆတာအကောင်းနေဒီ D3 ကတော့ဆန်းရမယ်တဲ့ရင်လည်းသူလည်းရည်လေကောင်းနေပေါ့နော်အဲ့ဒါအရင်ကောင်းတယ်နော် DC ရန်တော့လုံးဝမသုံးနဲ့နော်ဝါချန်စီမှုရှိနေ DC ရန်ရှောင်းလို့တော့မသုံးပါနဲ့နော်ဆိုတော့အော်ဒီမှာလေးဒါလေးပြားရည်မျက်နှာတစ်စပါလေးဒီဟာလည်းမစိုးသေးလားအာလူပြောရမယ်ဝါချန်နေပါလေးတက်တိုင်းကြားရည်မျက်နှာတစ်ပေါ့နော်ဒီဟာလေးဆိုလည်းရောက်ထားအဲ့ရောက်ထားရည်လေပို့စာမတင်ပြေဘူးဗီဒီယိုလည်းနေရိုက်ဖြစ်ဘူးအဲ့တော့အဲ့လိုဖြစ်နေတာပေါ့နော်ဆိုတော့မှာ lovely ကမျက်နှာတင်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 တီပေါ့နော်ပြီးရင်ဒီဘက်လေးကိုတစ်ချက်လာမယ်အော်ဒီမှာစီစီထဲတဲ့ဘူးလေးစီထဲတဲ့ဘူးဟိုဘက်ကခေါင်းလျှော်ရဲဟာပေါ့နော်โอเคဒါတော့ဒါလေးတက်ပြရပေါ့နော်အော်ဒီမှာဒီမှာတစ်ချက်ဆုပ်ပြီးတနေ့ကမှွေးတဲ့ဒီဟာတစ်ချက်ပဲဆုပ်တနေ့ကမှွေးရဲအောက်ကရေးရိုးစက်ပြပေါ့နော်ပြီးတော့ဒီမှာဆိုရင်အော်ဒီမှာလေးဟိုကနမ်ဂျူကိုပူချီရောပြန်ရပြီเนาะပြီးလို့ရှိရင်ဟိုအကြီးကကြာ cleansing water ကြီးဒီဟာကြာ sacred item ပေါ့เนาะ sacred item ဒီပါเนาะဆိုတော့ဒါတော့ပါပဲเนาะအခုလောက်ဆိုရင်เนาะဒါအခုမှ skin စတင်မှာဗာထဲရမလဲဆိုတာတည်သွားပြီပေါ့เนาะအဲတကယ်လို့မတည်သေးဘူးဆိုရင်ထပ်မေးလို့ရရယ်အ comment မှာပဲဖြေလို့ရတယ် comment မှာပဲဖြေရမှာပေါ့เนาะအစောဗီဒီယိုလေးကိုစနေကြည့်ပြီးလို့ကျေးဇူးများရည်တင်ပါတယ်เนาะတခြားတည်ရနိုင်ရှိနေမီလို့ရတယ်ဟာမို့လို့ရှင်လေအဘီကုန်းအတိတ်မမီးရတော့ဘူးဆိုရင်လည်းအဟောင်းနေပြန်ရှိမှာပါเนาะအဟောင်းနေအများကြီးမီးထားရလေးရှိရည်เนาะအဲ့တော့အချိန်လိုက်ပြန်ရှိမှာပါเนาะအချိန်လေးပြစ်စီလေးရလို့ရှိရင်အပြင်းကြီးဝင်ကြည့်လို့ရရင်မီးဖြည့်ထားရအများကြီးပဲဆိုတော့လေเนาะဥပမာဆိုရင်မျက်နှာတင်းနဲ့တည်ချင်တယ်ဆိုရင်မျက်နှာတင်းplaylist ရှိရည်လေးเนาะအဲ့ချိန်ဝင်ပြီးတော့ကြည့်လို့ရပါတယ်เนาะဆိုတော့ဒီမှာကြမ်းကြမ်းလေလာဒါလေးထားလာအဲ့ကစော်ကြီးဒီဥစားဒီထားလေးဘာလို့ဒါမှအခုတအားလေးထားလာမသိလေအဲ့လိုမိတ်ကပပလေးလေးထားလို့ပဲဒီဘာလို့ဒါမှဒီဥစားရန်ကအမ်တော့မဲ့ဆိုရင်ဟိုလိုကြီးလေမျက်နှာတော့ထူးထူးချင်းချာကြီးအဲ့လိုလင်းပြီးတော့ဖြူသွားရဲ့ဆိုရဲ feeling တော့မရဘူးဒါပေမဲ့လေဒီဘီခရင်ပပလေးပုတ်ထားတယ်လို့လို့အဘလိုလိုအဲ့လိုမျိုး feeling မျိုးတော့ရရပေါ့နော်အဲ့လိုပါပဲနော်ဆိုတော့ဒီလိုပါပဲပေါ့ဒါတို့ဒါဆန်ခွင်အစ်တထွားမျိုးအမှန်တကယ်ကတော့ဒီအရန်ကြိုက်တဲ့ဆန်ခွင်ကတော့တည်တန့်ရှိရေပေါ့နော်ဒါမကြိုက်ဘူးလို့တော့မဟုတ်ဘူးကြိုက်တယ်ဒါပေမဲ့ဘဝမှာအကြိုက်ဆုံးဆန်ခွင်ဆိုတာရှိတယ်လောင်းဟာလေမထင်တာပေါ့အဲ့ဒါကြီးကိုကြိုက်သွားမှာလေအဲ့ဆန်ခွင်ကလည်းအခုအရာကိုပိတ်ထားရယ်ဆိုတော့တိုက်ဖက်တာပေါ့နော်ဆိုင်မှာလည်းကုန်အခုไอ้ซันควีนอย่างใจแล้วกုံหวังมาจောက်รู้สุบิยอตะชาซันควีนนี่ทุบเลยปอนเนาะถ้าเลยทุบออกมาไอ้ซันควีนไม่อยากไม่ชินอ่ะซันควีนอติติถับยาวนี่ออกมาเว้ยอกุดีบายโอดามาต้องเนี่ยบายโอดามาเลยไม่ซู้ปอนเนาะไอ้โหลถั่วเนี่ยตัวเงี้ยๆนี่ลาเอ่ดําเมนักถัดตัวเดียวถัดต้องออกมาเนาะเอ๊ะอะล่ะนักก็บาเวลาเปียมปอนเนาะอกุไอ้บายโอดามาซันควีนต้องนี่อ่ะนักจောက်ลงชิงไอ้ซันควีนต้องน่ะโอ้อสาต้องเลยထည့်ရပြပြီးမယ်ဘလို့မျိုးကွာသွားလဲဆိုတာလေအခုကမနက်ပိုင်းတော့ရိုက်တာပဲဒါပေမဲ့အိမ်ငိုက်နေသလိုဖြစ်နေဟောနော်တော်လေးမရှိတော့ဘူးအလုံးလေးတတ်တာနော်အော်